ပန်းလေးတွေရဲ့ဒီလိုလားထီရတယ်ဒီလိုနေအောင်ကြီးအောင်မှာရောင်စုံလေးတွေပွင့်ရင်မင်းကဘာကျော်ပကြီးဆရာတယောက်ရဲ့ပကြီးကားတစ်ချက်လုံးအစွမ်းကုန်လှနေကြမယ်ဆိုတော့ပိုးသိပါရဲ့ဒါမဲ့ပိုးပွားမင်းတို့လေးရဲ့အလားတရာမြင်နိုင်စားခံစားနိုင်စားမရှိတော့တဲ့ပိုးပြေပါပြီဟုတ်တာပဲညီမလေးရေအကူကြီးတော့အဖရာတဲ့အကူကြီးကညီမလေးကိုမှမဆောက်ရှောက်ရင်ဘယ်သူဆောက်ရှောက်မှာတော့ပြေးကြီးမှဒီမောင်နှမ်းနှစ်ယောက်ပဲရှိတာလေညီမလေးကအကူကြီးရဲ့အသက်အကူကြီးရဲ့ဘဝပဲနော်မင်းတရွာလုံးကမိန်းကလေးတွေအကြောင်းနေတာအားမရသေးဘူးလားဒီမှာရောငါညီမလေးကမျက်မြင်ဒုက္ခတာကွာအေးအဲ့လိုလူမျိုးတော့မင်းကအလုတ်မပေးဘူးဆိုတော့မင်းလိုကောင်မျိုးရဲ့လယ်ပြင်မှာလေတားဖောက်မဲ့ဝမ်းမတကောင်ချိတ်ဆွဲထားပြီးတော့မနားလဲလာရောတွေ့ဘာဘန်းယူมาလဲဟာနေတွေ့ဟောဘာဘန်းနေมาလဲဟာနေရလဲအရင်နေ့ကယူထားတဲ့အတိုင်းပဲပေါ့ဟာအရင်ယူနေကြတိုင်းပဲပေါ့မင်းတို့ဒီမလို့ထွတ်ဆောင်ဆောင်နေတာလေဟာဒီပြောနေမှလည်းမတူဘူးဘာကြိုးမှာဟာဟုတ်ပြီလေနေကဒီဖျားဘန်းကိုဝယ်ပြီးအရင်ယူသွားမှာလေပြီးရင်တဝက်ကိုတော်တော့နော်ဩနင်တို့ညောင်ကယူကြတော့မှာလားအဲ့ဒါဆိုလဲစောစီခိုးပြေးကြလေဟာဟေးကျောင်းကမင်းရွာလူကြီးသားဆိုကိုရောဆေးလာခုပြီးတဲ့ဆရာဝန်ကောင်းမွန်ဆက်ဆံမှာပေါ့ကွာ။မတော်သားသေးတဲ့ရောက်ဖောက်ဟုတ်ရွာထဲမှာဘသူသေးလို့မင်းတို့ကဘယ်အာသုဘကိုသွားမှာလဲ။သူကပိုးထိတာလားမိုးချိုးပြစ်တာလားလှဲကျိတာလားနွားနှင်းတာလားဘလို့ပဲဖြစ်ဖြစ်ကွာတကြီးပဲတိတ်တိတ်သူ့သားပဲတိတ်တိတ်အဲ့နှစ်ယောက်တိတ်ငါကျင်နေတယ်ကွာဟာရှေ့ကိုချိန်မှာဘလို့မှမဖြစ်နိုင်တော့အမှန်တမ်းဝန်ခံရရင်ကျုံညီမလေးရဲ့ရှင်သန်မှုအားလုံးကျုပ်ကပဲတာဝန်ယူချင်တာခုချိန်ဒီဘာမှဖြစ်မလာဘူးဗျာမမင်းကိုကိုစိန်လွေးအိမ်ကိုဖောက်ထင်းမှုနဲ့မင်းကိုပတ်လိုက်ဟာဟုတ်တယ်မို့ဟာဦးလေးဘာပြောနေလဲအခုတော့မှကျောင်းချောင်းရခံရတာဗျကိုကြီးဒီเจ้าမျိုးအသက်လုံးမပြောတော့ဘူးလို့ဆုံးဖြတ်ထားတာအမေကလည်းဒီเจ้าမျိုးညီမလေးကိုမပြောပါနဲ့လို့တဏ္ဍာမှားထားခဲ့လို့ပါညီမလေးရဲ့ဘာစပြောတကယ်ပဲဘာလဲကိုကြီးရဲ့ပြစ်ဒဏ်တွေကိုခံယူပြီးတော့တနေကြရဲ့ဟောရငါညီမလေးစီကိုကြီးရောရငယ်မင်းပါကိုရောက်ပြီကိုရေးဒီတော့ကြည့်ရတဲ့နေရာလေးမြန်မာအင်းရှိခမ်းမရဲ့ကိုယ်လေးမှာစီစဉ်စားကြရင်လည်းလေးများစွာကိုယ်ရဲ့အချင်းလေးများ